အားလုံးပဲမင်္ဂလာပါကျွန်တော်တို့ Netlab training ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်ပြောပြမယ့်အကြောင်းအရာလေးကတော့ Ubuntu ပဲเนาะ Ubuntu OS အကြောင်းလေးဖြစ်ပါတယ် Ubuntu OS ကိုကျွန်တော်တို့ Windows 10 သုံးတဲ့လူတွေကဒီ virtual box နဲ့ installation လုပ်ပြီးတော့စမ်းသက်သုံးကြမှာเนาะ Ubuntu OS ရဲ့ကောင်းကျိုးတွေဆိုကျိုးတွေကိုသိချင်တဲ့ Ubuntu OS ကိုဘယ်လိုသုံးရလဲကျွန်တော်တို့ဒီ computer မှာတခြားဒီ virtualization technology ဖြစ်တဲ့ VMware workstation တို့ virtual box တို့သုံးပြီးတော့ Ubuntu OS ကိုတင်ပြီးတော့လေ့လာနိုင်ပါတယ်အခုပြောမယ့်အကြောင်းလေးတွေကတော့ဒီ Ubuntu OS ကိုကျွန်တော်တို့ virtual box ပေါ်မှာကျွန်တော်တင်ပြမှာဖြစ်ပါတယ်เนาะဒါဆိုရင်ကျွန်တော်တို့တင်ပြတဲ့ step by step လေးတစ်ချက်လောက်လိုက်ကြည့်လိုက်ကြပါဦးကျွန်တော်virtual box တွေကျွန်တော်ရဲ့ desktop ပေါ်မှာ virtual box တွေကိုဝင်လိုက်ပါမယ် virtual box မှာကျွန်တော် new create ကိုယူလိုက်မယ် name ကိုပါပေးမလဲဆိုတော့ကျွန်တော် Ubuntu ပေါ့နော် Ubuntu ပေးမယ် type ကတော့ Linux type ဖြစ်တယ်နောက်ပြီးတော့ version က Ubuntu 64-bit version ပေးမယ်တဲ့သူက version Ubuntu 64နောက်ကျွန်တော်ရဲ့ virtual box machine ထားခြင်းတယ်ပေါ့နော်ဘယ်နေရာမှာသိမ်းမလဲဆိုတော့ပေါ့နော် story နေရာကျွန်တော်ကတော့ဘယ်မှာထားမလဲဆိုတော့ဒီထဲမှာ Ubuntu ထဲမှာတင်လိုက်ပါမယ် Okay ပြီးရင်ကျွန်တော် next ကိုယူလိုက်ပါမယ်ဒီမှာ storage ကိုဒီ RAM နဲ့ memory size ကိုကျွန်တော်ဘယ်လောက်ထိပေးမလဲဆိုတော့ 2GB ပေါ့နော် 2GB ဆိုတော့2048လိုက်မယ် next နောက်ပြီးကျွန်တော်က create virtual hard disk now current virtual hard disk ကိုလုံးမလားနောက်ပြီးရှင် using existing virtual hard disk file ကိုတကယ်လို့ကိုမှာ virtual existing hard disk လေးရှိရင်အကောင်ဆွဲပြီးတော့ container ဒီမှာ file နဲ့ဆွဲသုံးလို့ရတယ်မရှိဘူးဆိုရင် new လုပ်မယ်ဆိုတော့ create virtual hard disk now လုပ်လိုက်ပဲပေါ့နော် okay create လုပ်လိုက်မယ်ကျွန်တော်ဒီမှာ virtual hard disk ရဲ့ files type တွေပေါ့နော် file type ပါတော့ VDI ရှိမယ် virtual box 6 image ရှိမယ် VHD virtual hard disk image ရှိမယ် VMTK virtual machine disk ပေါ့နော် VMTK ကကျွန်တော်တို့ပမာသုံးတဲ့ VMware station မှာသုံးတာခင်ဗျာဟုတ်ကဲ့ပါ VDK VDI ကျွန်တော်ယူလိုက် virtual box disk image ကိုကျွန်တော်ယူလိုက်ပဲပေါ့နော်ဟုတ် next သူက dynamic allocated ယူမလား face allocated site ယူမလား dynamic ဒီတကယ် physical ပေါ်မှာ virtual hard disk ကိုဘယ်လိုယူမလဲဆိုတော့ဒါသူကရွေးခိုင်းတာပေါ့နော် dynamic location ဆိုတာဘယ်လိုပြောလဲဆိုတော့ hard disk field file will only use space physical hard disk drive မှာသူကဒီကိုသူ့ရဲ့ maximum size ကို fixed size မျိုးပဲနဲ့ up to fixed size မျိုးပဲနဲ့ and ဒီပေါ့နော်ဒီ hard disk ကိုလောက် dynamically ပေါ့နော် allocate လုပ်လိုက်တော့ hard disk ကိုသူကဒီ fixed size အတိမပေးတာပဲနဲ့ကိုသူတလောက်ကိုထပ်တိုးချက်ယူပါလို့ရအောင်သူကထားပြီး fixed size ကကျတော့ဒီ hard disk မှာကိုသူကသူဒီ hard disk ထဲမှာသူရဲ့ space တန်းကိဆိုတန်းကိအသေးချာယူချလိုက်တာပေါ့နော်။ဟွာကြတော့သူနောက်မှာ dynamically ဆိုတော့ကိုကတန်းကိတော့ယူထားတယ်ဒါပေမဲ့ OS က2GB လောက်ပဲရှိရဆိုရင်သူက 2GB လောက်ပဲ hard disk ထဲမှာယူထားမယ်။ actual နေမဲ့ 2GB လောက်ပဲတော့ virtual ကတော့သူကတန်းကိပေးတာပဲနော်။နောက်မှထပ်တိုးပြီးသူကတိုးပြီးယူပါမယ်။ fixed size ကတော့ကိုကတန်းကိယူထားမယ် OS က 2GB တော့သူက hard disk ထဲမှာတစ်ခါတန်းကိပိုင်တာလေ။သူ OS က 2GB ဆိုရင် channel 3GB က storage ကနေရာကြီးပုတ်နေတယ်ပေါ့နော်။အဲ့ဒါပြောချင်တာပါ။အဲ့ဒါကြောင့်မလို့ကျွန်တော် dynamically locate ပဲယူလိုက်မယ်။ create နေနဲ့ကျွန်တော်ဒီမှာ VMDI နဲ့သူက location ကျွန်တော်ရဲ့ VDI location ပေါ့နော် virtual disk location လေးကိုဒီမှာ VDI format လေးနဲ့သူကဒီနေရာမှာသိမ်းမယ်ဆိုတာပြောတာပေါ့နော် key ကတော့ကျွန်တော်20k လောက်ယူလိုက်မယ်နော်ဟုတ်ကဲ့ 20k ယူလိုက်မယ်ပြီးရင် create လုပ်လိုက်မယ် okay ဒါဆိုကျွန်တော်ရဲ့ virtual disk drive လေးတစ်ခုရလာပြီပေါ့နော် virtual PC လေးတစ်ခုရပြီ virtual Ubuntu PC ဒီမှာကျွန်တော်ကသူ့ရဲ့ ISO ပေါ့နော်ဒီ virtual Ubuntu OS ရဲ့ခွေ CD ခွေလေးကျွန်တော်ထည့်ဖို့လုပ်ရမှာမြန် CD ခွေလေးထည့်ဖို့အတွက်ကျွန်တော် setting လေးကိုသွားလိုက်မယ် CDN မှာကျွန်တော်store ဒီမှာကျွန်တော် CD ခွေမရှိသေးဘူး CDN မှာ storage နေရာမှာကျွန်တော် CD ID CD storage ပေါ့နော်ဒီမှာသူကဒါဆိုဒါ SATA ဒီ virtual disk ကချိန်ထားတာဒီ ID and C drive လေးမှာကျွန်တော်ရဲ့ဒီ Ubuntu OS ရဲ့ CD ကိုကျွန်တော်ထည့်ပေးလိုက်မယ်ချိန်ပေးလိုက်မယ်နော်ဒါကြောင့်ဆို optical drive လို့ကိုယ့်ရဲ့ဒီ set ထဲမှာ optical drive ရှိနေတယ်တခါတန်းချိန်လို့ရတယ်ဒါမှမရှိဘူးဆိုရင်ကျွန်တော်တို့ CD ပေါ့နော် virtual ISO image တွေပေါ့နော် virtual disk image ISO image နဲ့ချိန်ပေးရမှာเนาะကျွန်တော် virtual image ကိုကျွန်တော်ရှာလိုက်ကျွန်တော်မှာ virtual image လေးရှိတယ်ကျွန်တော် virtual image ဒီမှာကျွန်တော် Ubuntu ဆိုတဲ့ဒီ OS ရဲ့ disk image လေးပေါ့နော် disk image file လေးကိုကျွန်တော်ယူလိုက်မယ် Ubuntu version ကတော့
20.04.20 ပေါ့နော်အဲ့ဒါလေးကျွန်တော် open ယူလိုက်မယ်ဒါဆိုရင်ကျွန်တော်ဒီမှာ EC drive လေးချိန်ပါပြီသူရဲ့ size က 2.6 GB ရှိတယ်ဒါဆိုရင်ကျွန်တော် okay လိုက်တော့မယ် okay ဒါဆိုရင်ကျွန်တော်ဒီမှာ check လုပ်လို့ရတယ်ကျွန်တော် name Ubuntu operating system ရှိမယ် base memory ဘယ်လောက်ယူလာလဲ 2048 GB ယူလာတယ်boot order ကြတော့ floppy ဒီမှာ boot order ချိန်လို့ရတယ် floppy disk လာမှာကျွန်တော် floppy disk ကိုမရွေးတော့ဘူး optical drive ကနေစမယ်ပြီး hard disk သွားမယ် okay ပြီး display ကကြော 16 minute ပြီး remove desktop server တွေကိုခဏကျွန်တော် recording တွေ disable လုပ်ထားမယ်ပြီး storage ကကြောတော့ဒီမှာ DC drive ချိန်ထားတာ optical drive ရှိမယ် SATA port 0 နဲ့ virtual drive VGI format တွေကျွန်တော် 20GB ချိန်ထား audio ရှိမယ်သူ default audio ပေါ့နော် network cat ထည့်ထားမယ်ဒါ network cat ထည့်ချင်လည်းရပါတော့ network cat ထည့်ချင်ဒီမှာခုန setting ထဲမှာ network cat add network cat USB က USB port နဲ့ connect လုပ်မှဆိုတယ် USB ကို connect လုပ်ရတယ်နောက် share folder တော့ share folder ကြတော့ကျွန်တော်တို့နောက်ပိုင်းကျရင်ကျွန်တော်တို့ဒီပေါ့နော်ဒီကျွန်တော်တို့ Windows folder နေပြီးဒီ virtual PC ရဲ့ virtual PC ပေါ့နော် virtual PC လေးရဲ့ file နဲ့ connection လုပ်ဖို့ share folder တွေပဲထားခြင်းလဲဆိုတယ်ဒါတွေ description ထည့်ခြင်းလဲထည့်လို့ရတယ်ကျွန်တော်ဒီမှာ description တစ်ခုထည့်ခြင်းမှာကျွန်တော် Ubuntu OS okay တော့ပြလိုက်နော်ဒါဆိုရင်ဒါ description မှာ okay ဒါကျွန်တော်ရဲ့ Ubuntu PC လေး virtual PC လေးကို start လုပ်လိုက်မယ်အဲ့ဒါကျွန်တော် CD ကနေပြီးတော့ boot drive နဲ့ Ubuntu CD ကနေပြီးတော့ boot တက်လာပြီပေါ့နော် boot တက်လာပြီ Ubuntu check text လုပ်နေပြီပေါ့နော်Chattis complete ပြီးသွားပြီကျွန်တော်တို့ Chattis complete ရ Chattis ပြီးရတယ်ကျွန်တော်တို့ဒီမှာဒီ webcam ပေါ့နော်ပေါ်လာ webcam Ubuntu webcam လေးပေါ်လာမယ်သူက try Ubuntu နဲ့ install ပြန်ဆိုရင်မျိုးပေါ်လာ try Ubuntu ကကြတော့ကိုယ့်ရဲ့ hard drive ထဲမှာဒီ Ubuntu ကို install လုပ်ပဲနဲ့သူကဒီသူ့ရဲ့ C drive ကနေပြီး Ubuntu ကို send ပြီးတော့ text သုံးကြည့်ခိုင်းတာပေါ့နော်ကြိုက်မကြိုက်ပေါ့သင်ချက်နေတယ်ဒါကတော့ install Ubuntu ပေါ့နော်ကိုယ့်ရဲ့ hard drive ထဲမှာ Ubuntu OS ကိုတစ်ခါလေး install လုပ်မှပြောတာပေါ့နော် okay ကျွန်တော်တို့ install Ubuntu လို့ယူလိုက်ပါနော်ဒီမှာတော့ language တွေပေါ့နော်ကိုကြိုက်တဲ့ language တွေလို့ရပါတယ်သူကမြန်မာတော့ support လုပ်ပြီးတော့ပြောတာခင်ဗျာ Ubuntu OS ကလေဟုတ်မြန်မာသားတွေပါရလာပြီပေါ့နော်ဟုတ်လား okay ကျွန်တော်ဒါပေမဲ့ English ကိုပဲကျွန်တော်ယူလိုက်ပါမယ် install Ubuntu English keyboard layout က English US ပဲ continued ဒီမှာသူက normal installation လား minimal installation လား minimal installation မှာဆိုရင်ဘာတွေမပါဘူးဘာတွေပါတယ်ဆိုတော့ပြောတယ် normal installation ဆိုရင် web browser တွေပါမယ် utility office software game media player တွေပါမယ် minimal installation web browser basic utility တွေပါမယ်သူကတကယ်လို့ဒီမှာ Ubuntu မှာလိုခဲ့တဲ့ installation ရှိလို့ရှိရင် download လုပ်သွားမယ်ကျွန်တော်တို့ download မလုပ်တော့ဘူး update တွေကို update တွေတော့မလုပ်တော့ဘူးဒီတပ်ပါတီ Wi-Fi နဲ့ hardware တွေတကယ်လို့ရှိရင်သူက install လုပ်မယ်အဲ့တော့ install တပ်ပါတီ software for graphic နဲ့ Wi-Fi hardware တွေလည်းကျွန်တော်မလုပ်တော့ဘူး normal installation ပဲကျွန်တော်ထားလိုက်မယ်အဲ့ဒါမှကျွန်တော် minimal installation ကျွန်တော်လုပ်လိုက်မယ်နော် minimal installation လုပ်ပြီးကျွန်တော် continue သွားလိုက်မယ် web browser နဲ့ basic utility ပဲပါမယ် minimal installation မှာပေါ့နော်တခြားဒီ office software တွေ game တွေ media player တွေတခါတည်းမပါတော့ဘူးနောက်မှပြန်လိုက်ထည့်လဲရတယ်ပေါ့နော်အဲ့ဒါတွေကဒီမှာ installation တိုင်းပါနော်သူကတော့ the computer currently has no operating system မရှိဘူးဒီကျွန်တော် hard disk မှာ operating system မရှိဘူးဆိုတော့ဒီတက်တွေ့တယ်အဲ့တော့ erase disk and install Ubuntu ဒီ disk erase ဒီအကုန်လုံး disk ကိုဖျက်ချပြီးတော့ကျွန်တော် format ရတဲ့သဘောပေါ့နော် erase disk and install Ubuntu လုပ်မယ်ဒီ disk ဒီမှာ one နေနဲ့သူပြောတာခင်ဗျာ this will delete all your programs documents photos music and any other files in all operating system ပေါ့နော်အဲ့ဒါပြောတယ်ကျွန်တော်ဒီမှာ advanced feature လေးမှာပါတယ်ရှိတယ်ကြည့်ကြအောင်ဒီမှာသူကLVM use LVM one with new this instruction LVM ဆို logical volume management เนาะ logical volume management လည်းသုံးပြီးတော့လုပ်လို့ရတယ်ဒါမှမဟုတ်ရှင် experimental erase disk of your ZFS file format အနေနဲ့လည်းသူကသုံးပြီးတော့ဟိုလုပ်လို့ရပါเนาะ advanced feature မှာကျွန်တော်အဲ့ဒါတွေပဲမရှိတော့ဘူးနာမည်ထားခဲ့လိုက်မယ်မနောက်တစ်ခုကကျတော့ something else တကယ်လို့ဒါတို့ okay ဒါဆိုရင်ကျွန်တော်တို့ခုနကျွန်တော်ပြောရတဲ့ erase disk advanced feature မှာကျွန်တော်မရွေးတော့ဘဲနဲ့ erase disk and installation ဆိုတဲ့ခါလေးရွေးလိုက်မယ် something else ကခုနကျွန်တော်ပြောလို့ပဲကျွန်တော် SMS ဆိုရင်ကိုယ်တိုင်းဒီ partition တွေ create resize type လို့လုပ်ပြီးတော့လုပ်လို့ရတယ်ဒါဆိုကျွန်တော်ကတော့ automatic လုပ်ဒီ partition ပိုင်းပေးမယ်ဒါ
install လုပ်လိုက်ပါနော်ဒီမှာသူက automatic partition ပိုင်းသွားတယ်ပိုင်းမှာသူက partition 1 partition 15 ဆို STA EST4 ပိုင်းသွားတယ်ဆိုတော့သူကပြောတယ်foreign disk drive changes foreign partition are going to be formatted နေနဲ့သူကအဲ့လို change သွားမယ်လို့ပြောတယ် okay continue ပြီးရင်ကျွန်တော်ဒီမှာ time date ရေးပေးမယ်ကျွန်တော်မြန်မာဆိုတော့ရန်ကုန် continue ဒီမှာ name ပေးမယ်ကျွန်တော် Netlab ဆိုတော့ Netlab training ဆိုတော့ Netlab ပေးလိုက်မယ် PC ကနနေအောင်လဲ Netlab ပေးလိုက်မယ် username Netlab password နဲ့ပေးလိုက်မယ်ကျွန်တော် password ကိုပေးပြီးပါပြီ the requirement password ကို login ပါနော် continue သွားမယ် okay ဒါဆိုသူ installation စလုပ်နေပြီပေါ့နော်ခုန copy system file ပြီးတော့ဒါအခု installation system file ပေါ့နော်စလုပ်နေရ installation လုပ်နေတဲ့ file တခုတစ်ဆင့်တစ်ဆင့်သွားနေရပါတော့ဒီမှာသူက reviewing file လေးပါပြောတာဘယ်လောက် minute ချင်လဲဆိုတော့ time မှာတစ်ခါပြရတယ်ပေါ့နော် create user ပဲသူရောက်ရနော် create configuration targeting system လုပ်နေပြီဒါကျွန်တော် user name ကျွန်တော် create လုပ်ခဲ့တဲ့ user name ဆိုပြီးကျွန်တော်တက်လာတယ်ကျွန်တော်အဲ့မှာ make sure သိလာမယ်ကျွန်တော် root account ကို create လုပ်ခဲ့တယ်เนาะသူ sudo နဲ့ဝင်တောင်းလို့ရတယ်နောက်မှ root account ကိုပြပြီးတော့create ပါဒီတော့ password ပြလို့ရတယ်ပေါ့เนาะဒီတော့ကျွန်တော် netlab account ကျွန်တော်ဝင်ကြည့်အောင်ကျွန်တော်ရဲ့ဒီနော်ကျွန်တော်ဒီ Ubuntu OS လေးတက်လာပြီကျွန်တော်ဒါတွေ menu sign ကိုစင်အောင်ကောင်းရှိလား Google ရှိလား Nextcloud ဆိုဒါတွေ connect လုပ်လို့ရပါတော့ကျွန်တော်တော့မလုပ်တော့ဘူး skip လုပ်လိုက်မယ် next ပေါ့နော် okay to the current no I don't send to information ပေါ့နော်ဒါတွေကကျွန်တော် Ubuntu ရဲ့ support တွေ information ပေါ့ privacy location service ခဏပေးထားမယ်အားလုံးပြီးပါပြီနော် done လုပ်လိုက်ပါခင်ဗျ okay ဒါကျွန်တော် Ubuntu ဆက်ပြီမှာကျွန်တော် open terminal လေးနဲ့ unit minus ကျွန်တော်ရဲ့ Linux version လေးကိုချိန်လိုက်တာပေါ့နော်။ Linux Netlab သူ့ version ပေါ့နော် general version Ubuntu SSD time date ပေါ့နော်။ဒီမှာမြန်မာလိုလည်းရနော်။ဒီမြန်မာလိုပေါ်တယ်တော့ဒီမြန်မာလိုပေါ်တော့ language ကိုကျွန်တော် English လို့ပြောင်းပြမယ်ပေါ့နော်။ဘယ်မှာတော့လဲဆိုတော့ကျွန်တော် setting Windows သုံးတဲ့ Windows style ပုံစံမျိုးနဲ့သူကသုံးလို့ရအောင်လုပ်ထားတယ်ပေါ့နော်။ဒါတော့နောက်ပိုင်းကျရင်ကျွန်တော်နောက်ထပ်အကြောင်းအရာလေးတစ်ခုကိုလက်ခွဲပြောပြပါမယ်။ original language တွေမှာကျွန်တော်ဒီမှာ format ကိုမြန်မာပေးတာကျွန်တော်မြန်မာမှု format ကိုကျွန်တော် English နဲ့ပဲ United States United Kingdom format ပြလိုက်မယ်နော် turn လုပ်လိုက်မယ် English တက်လုပ်လိုက်မယ်ဒီ log out လုပ်လိုက်ပြီးပြန်ဝင်လိုက်လို့ရှိရင်ကျွန်တော်မြန်မာ format ကနေရော English format ဖြစ်သွားပါတော့
Okay ခုလိုအားလုံးကြည့်ရှုပေးတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်ကျွန်တော် Netlab training ကနေပြီးတော့နောက်ထပ်အပိုင်းနောက်ထပ်သင်တန်းမဲ့ video တွေလည်းဆောင်ရွက်ကြည့်ရှုပါအောင်လို့ဒီဆိုများလည်းတောင်းဆိုချင်ပါတယ်ဟိုကျွန်တော်ရဲ့ page လေးကိုလည်း YouTube page လေးကို like and subscribe လေးလုပ်ဝေးကြပါဦးနောက်မှပြန်လည်ဆောင်ရွက်ကြပါလို့ခင်ဗျာ